YouTube channel ကိုလည်း subscribe ထားပြီးပါ video အတစ်တင်တိုင်းတင်အောင် notification bell ခေါင်းလောင်းလေးကိုလည်းဖွင့်ထားပြီးဖို့နေ့တိုင်းရက်ခံချင်ပါတယ်ခင်ဗျာဟုတ်ကဲ့အားလုံးပဲမင်္ဂလာပါခင်ဗျာ PK Entertainment YouTube channel တူတိုင်းရတဲ့ဆုံ channel အနေနဲ့ကြိုဆိုလိုက်ပါတယ်ဒီကနေ့မှာပေါ့နော်မိတ်ဆွေတို့ပေါ့နော်ကျွန်တော်ဒီနေ့လာပြီးတော့ဒီ YouTube channel အတွက်ပေါ့နော်ဒီ YouTube channel ဖြစ်ဖြစ်ဒါမှမဟုတ်ကိုယ့်ရဲ့ဒီ Facebook မှာဖြစ်ဖြစ်ပေါ့နော်ဗီဒီယိုတွေတင်တော့မယ်ဆိုပေမဲ့ကျွန်တော်ဒီ logo နမူနာလေးနဲ့ကျွန်တော်ဆွဲပြပေးထားတယ်ဒါကတော့ဒီဗုဒ္ဓပေါ့နော်ဒါတရားတင်ခြင်းတဲ့ဒီပုံပေါ်တွေအဖို့ပေါ့နော်ဒါ logo လေးတွေလွယ်လွယ်ကူကူဘယ်လိုဆွဲကြမလဲဆိုတော့ကျွန်တော်ဒီနေ့လာပြီးတော့ပြောပြပေးတော့ချင်ပါတယ်ခင်ဗျာဟုတ်ကဲ့ဒီ logo တွေကကြတော့ပေါ့နော်ဒါကိုယ့်ရဲ့ idea ပုံမူတည်ပြီးတော့ဒီပို့ပြီးတော့ဒီ design တွေကပို့ပြီးတော့ quara ပေါ့နော်ဒါတော့ကျွန်တော် usage နဲ့ပဲကျွန်တော်မျိုးစတော့လုပ်ပြပေးထားတယ်ဒါတော့ဒီဒီပါတော့ဒီ transparent background ဒါဖြတ်ပြီးသားပေါ့နော်ဒါဖြတ်ပြီးသားပါဒါဘာမှမရှိတော့ပေါ့နော်ဒါဖြတ်ပြီးသားပုံပါဖြတ်ပြီးသားပုံဆိုရင်ကျွန်တော်ဒီဒီလိုမျိုးဗီဒီယိုတောင်းလာလေးမှာဆိုရင်ဒီလိုမျိုးထည့်မယ်ဆိုရင်နောက်ကဘာမှမပါတော့ဘူးနော်ဒီလိုမျိုးပုံစံတိုင်းပုံပါပါဟုတ်ကဲ့ဒီလိုမျိုးပုံစံ logo လေးကိုဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်ဒီနေ့လာပြီးတော့တစ်ဆင့်ချင်းစီပြောပြပြီးတော့မှဖြစ်ပါတယ်ဟုတ်ကဲ့ဒီဗီဒီယိုလေးကိုမစခင်မှာကျွန်တော်ဒီ channel ကို subscribe လုပ်ရမလို့ Dynamix များရှိခဲ့မယ်ဆိုရင်ကျွန်တော်ဒီ channel ကိုလည်း subscribe ပေးထားစေချင်ပါတယ်ခင်ဗျာဟုတ်ကဲ့ဆက်လိုက်ကြအောင်နော်အရင်ဆုံးပေါ့နော်ကျွန်တော်ဒါလေးကိုကျွန်တော်အရင်ဆုံးနမူနာပေါ့နော်ကျွန်တော်အတစ်ပြန်ယူလိုက်ပါမယ်ဟုတ်ပြီနော်ကျွန်တော်ဒါလေးကိုအတစ်ပြန်ယူလိုက်မယ် okay ဟုတ်ကဲ့ရိုက်ပါနော်ပုံမှန်ဖြစ်ကျွန်တော်ဒီလိုမျိုးပေါ်ဆိုတော့ဒီနေရာမှာကျွန်တော်ကဒီ mix ရလိုအပ်ချက်မဲ့အရာအခုကျွန်တော်လောက်ရမဲ့ဒီဗုဒ္ဓနောက်ဝမှာဆိုတာဒီပုံလိုပါဘောနော်ပုံကြတော့ဒီပုံထဲဝင်ဖို့ဆိုရင်ကြတော့ဘောနော်ဒီထဲမှာဘောနော်ဒီမှာကျွန်တော်များထုတ်ပြထားတယ်ဒီထဲတစ်ချက်ဝင်ပြီးတော့ဒီ import ထည့်ချက်ဝင်ပြီးပါဒါတော့ mix ရတော့ဒီဖြတ်ပြီးသားပုံတော့ရှိရပါမယ်နော်ဖြတ်ပြီးသားပုံဘောနော်ဖြတ်ပြီးသားနောက်ခံ background ဘောနော်နောက်ခံ background ဖြတ်ပြီးသားပုံရှိရပါမယ်ကျွန်တော်ကဖြတ်ပြီးသားပုံကျွန်တော်ရွေးလိုက်မယ်ဟုတ်ကဲ့ဘာလို့ပြင်ကိုလူတစ်လောက်ပဲကိုကပြန်ယူလို့ရပါတယ်ဟုတ်ကဲ့တလို့ပေါ့နော်ဒါလေးကိုအလယ်လောက်ရအောင်ပေါ့နော်အလယ်လောက်ရအောင်ဆိုရင်ဒီမှာပေါ့နော် relative position ဆိုတာလေးရှိပါတယ်ဒါ relative position နဲ့တစ်ချက်ဝင်လိုက်ပါဒါကတော့ဆိုရင်ဒီအလယ်ရောက်လောက်အောင်ဆိုတော့ဒီကောင်နဲ့တစ်ချက်နေပြလိုက်ရပါပြီဒါရပါပြီနော်ဟုတ်ကဲ့ပြီးနေရာမရှိအောင်ဆိုရင်ကျတော့ကျွန်တော်ဒီနေရာမရှိအောင်ဆိုရင်ဒီညာဘက်ပေါ်တောက်နာလေးမှာပေါ့နော်ဒီကျွန်တော်နေတာတွေ့လာမှကြည့်ပြပြီးရင်ဒီတော့ပုံစံလေးတွေ့လာပြီဒါလေးတစ်ချက်နေပြီမှာတော့ပုံစံလေးတစ်ချက်နေလိုက်ပြီပြီးရင်သူကနေရာမရှိတော့ဘူးနော်နေရာမရှိတော့ဘူးဟုတ်ကဲ့ဒီနေရာမှာကျွန်တော်တို့ကဘာထည့်ရမလဲဆိုကျွန်တော်ဒီစာပဲထည့်ရတော့မှာပေါ့နော်ဒါဒီတခြားအရာရောမလို့တော့ဒါကြောင့်မို့လို့စာထည့်ချင်တာမလို့ဒီ A ဆိုတာလေးကိုနှိပ်ပြီးပါဟုတ်ပြီကျွန်တော်ဒီစာကိုအတစ်ရိုက်ချင်တာဖြစ်တဲ့အတွက်ဒီ text ဆိုတော့ဒီအပေါင်းလက္ခဏာလေးကိုတစ်ချက်နှိပ်ပြီးပါဟုတ်ကဲ့နော်ဒီရလာပြီးဆိုရင်ဒီနေရာမှာကျွန်တော်ဒီဥပမာပေါ့ဗျာဒါမိတ်ဆွေတို့ရထည့်ချင်တဲ့ဒီဥပမာ logo လေးကို logo စာသားလေးကိုထည့်ပေးရမှာဖြစ်ပါတယ်ဒါတော့ကျွန်တော်တို့လည်းကိုဟုတ်ဒါ network လို့ပဲရပ်ပြလိုက်ပါမယ်ဟုတ်ကဲ့ပါနော်ဟုတ်ချမ်း network ပါနော် site လေးလာလို့တော့ချက်ပြီးလို့ရပါနော် site လေးတွေကလို့တော့ချက်ပြီးလို့ရပါတယ်ဟုတ်ပြီပြီးရင် font ကတော့ font ကိုလိုချင်တယ်ဆိုရင်ဒီမှာပေါ့နော် EP ဆိုတာလေး font ဆိုတာလေးရှိရင်ဒီမှာပေါ့နော် EP font ဆိုတာလေးရှိရင်ဒီထက်တစ်ချက်နေပြီပါဒီထက်ရောက်သွားပြီဆိုရင်ဒါကတော့ပုံမှန်အဖြစ်အင်္ဂလိပ်တွေပေါ့ဗျာအင်္ဂလိပ်တွေထဲမှာ font တွေကတော့အမျိုးအစားများရှိပါတယ်ဒါကျန်တဲ့ရာကိုယ့်ရဲ့ idea ကိုယ့်ရဲ့ design ပုံမှာကိုလမ်းမယ်လို့ထင်တဲ့အရာပဲကိုထည့်လိုက်ပါတော့ဒါတော့ကျွန်တော်နမူနာလုပ်ပြရတာဖြစ်တဲ့အတွက်ကျွန်တော်ကဘယ် font ကိုယူမလဲဆိုတော့ကျွန်တော်ဒီ font ကိုပဲရွေးလိုက်ပါမယ်ပြီးရင် font ရွေးပြီးတော့ပြီးဆိုရင်ဒီလိုမျိုးပုံမှာပေါ့နော်ဒီမှာပြီးရင် okay လေးတစ်ချက်နေပြီပါပြီးရင်ဒါနည်းနည်းကြီးများကြီးတောင်းလဲဆိုပြီး short ပေးလိုက်ပါ site တွေကတော့ short ပေးလို့ရပါတော့ဟုတ်ပြီဒါတော့ဆိုရင်တော့မစိုးတော့ဘူးနော်ပြီးရင်ကျွန်တော်ဒီစာလုံးလေးကိုဒီဒါလေးကိုအကွေးလုပ်ချင်တာပေါ့နော်အကွေးလုပ်ချင်တယ်ဒါဒီနားမှာဆိုရင်ဒီ
APC လို့သူရေးပေးထားပါတော့ဒီမှာပေါ့နော် APC cut လို့သူရေးထားဒါလေးတစ်ချက်နေပြီပါပြီးဒီနေရာမှာပေါ့နော်ကျွန်တော်တို့ကိုးချင်တာပေါ့ဖြစ်တော့ဒါလေးကိုကင်ပြီးတော့ရွှေ့ပေးရမှာပေါ့နော်ဒီကောင်0ရာခိုင်နှုန်းအနေထားမှာရှိနေရပါတော့ပြီးရင်ဒီနားမှာအနောက် short ချင်အနောက်တိုးချင်အပေါင်းပေါ့နော်ဒီကျွန်တော်စပြီးလောက်ကြည့်မယ်ဟုတ်ပြီဒါအောက်ကိုပြန်ကျွန်တော်မလို့ချင်းကျွန်တော်ခုံချင်နော်ဒီလိုမျိုးပါနော်တိုင်းများဖြစ်လို့ဖြစ်လာမှဒီလိုမျိုးပေါ့နော်အဲဆိုရင်ကျွန်တော်ဒါရဲ့ခုံကတ်သွားပြီပေါ့နော်ကတ်သွားပြီဆိုတော့ကျွန်တော်နည်းပြန်ပြီးတော့ဟောင်းပြလိုက်မယ်ဟုတ်ကဲ့ပေါ့နော်ဒီလိုဆိုရင်ကျွန်တော်မစိုးတော့ဘူးနော်ရပါပြီဟုတ်ကဲ့နော်ပြင်ဒီစာလေးကိုကျွန်တော်အယောင်ပြောင်းချင်တယ်ထားပါတော့ဗျာအယောင်ပြောင်းချင်တာဖြစ်အတွက်ကျွန်တော်ဒီကျတော့ဒါလေးဘိုးနင်းဘက်တော့တင်ပြီးလိုက်မယ်ပေါ့နော်ဘိုးလေးအယောင်လေးချက်တော့အောင်ပေါ့နော်နင်းထူတော့တက်ပြီးတော့ဆိုရင်ကျွန်တော်ဒီ emboss တဲ့ထည့်ချင်နေပြီပါစာလေးကိုကျွန်တော်ကဒီနော်ဒီ emboss ထဲကိုတစ်ချက်ဝင်ပြလိုက်ပါဟုတ်ကဲ့နော်ပြင်ဒီနားလေးမှာဒီနော်ဖွင့်ပေးလိုက်ပါနော်ဟုတ်ကဲ့ဖွင့်ပြီးတော့ပြီဆိုရင်ရပါနော်ပြီးရင်ကျွန်တော်ကဒီဘုရားနောက်ဝတ်လေးကိုအယောင်လေးပြောင်းပါမယ်ကာလာလေးချင်းချင်တာပေါ့နော်ကာလာလေးဆိုရင်ဒီမှာပေါ့နော်ကာလာလေး A ဆိုရင် A option ထဲမှာအကုန်ပါပြီးသားပါကာလာတော့ဒီမှာပေါ့နော်ကျွန်တော်ပါလားကျွန်တော်ဒီရွှေရောင်လိုမျိုးကျွန်တော်ရွေးထားရပါတော့ဒီအရောင်လေးကျွန်တော်ပူကြိုက်ပါနဲ့ဒါတော့ကျွန်တော်ဒီအရောင်ကိုပဲကျွန်တော်ရွေးလိုက်မယ်ပြီးရင်ကျွန်တော်ဒီနေရာမှာပေါ့နော်စာလေးထပ်တစ်ခုယူလိုက်မယ်ဒီစာထပ်တစ်ခုယူလိုက်တဲ့နေရာမှာကျွန်တော်ဒီနေရာမှာပမာလိုရေးမယ်ပေါ့နော်ပမာလိုရေးမယ်ပေါ့ဗျာဒါအဓိကတရား channel တင်မဲ့ channel ကိုဆိုတော့ဒီလိုမျိုးပေါ့နော် sorry ပါပုတ်တံပေါ့နော်speed တွေကတော့ကျွန်တော်တို့ချက်တော့ချဲထားပါတော့ဒါမှလိုအပ်လိုက်တော့ကိုကတော့ကိုပြန်တိုးတာတို့ရှော့တာတော့ပြန်ထပ်ပြီးတော့လုပ်ပေးရပါတယ်ဟုတ်ပြီဒီနေရာမှာကျွန်တော်ဒီ font ကိုရေးပြမှာမယ် font ဆိုတော့ကျွန်တော်ခုနပြောတဲ့ EP font ထဲကိုပဲဝင်လိုက်ပါဒါတော့မိဆိုတော့အခုမှပဲဒီ Pixellab ကိုတုံးပို့တယ်ဆိုရင်တော့ဒီပေါ့နော်မြန်မာစာ font တွေမထည့်တတ်တာလည်းရှိမယ်ဒီမြန်မာဒီ Pixellab ထဲကိုမြန်မာ font ထည့်တဲ့ပုံစံလေးကိုလည်းကျွန်တော်နောက်ဗီဒီယိုမှာပြန်ပြီးတော့ရှင်းပြပေးတော့ပါမယ်ဒါတော့ကျွန်တော်ဒီပုံမှန်အဖြစ် my font ထဲကိုတစ်ချက်ဝင်လိုက်တာနဲ့ဒါကတော့ဒီမြန်မာ font ကြီးပုံမှာပါဒီလိုပေါ့နော်ဒါတော့မရှိလို့မလုပ်ရသေးဘူးဆိုရင်တော့မပေါ်သေးပါဘူးကျန်နေတဲ့ဟုတ်ပြီနော်ကျွန်တော်ဒီ font လေးကိုကျွန်တော်ယူလိုက်မယ်ကျွန်တော်ဒီ font ကိုကျန်နေတဲ့အတွက်ကျွန်တော် okay လို့တစ်ချက်နေလိုက်မယ်ဒါပေါ့နော်ပြီးရင်ကျွန်တော်ဘိုးလေးတင်ပေးလိုက်မယ်ပေါ့ဗျာဟုတ်ပြီနော် site ကတော့ကျွန်တော် internet လေးကြီးမလားပေါ့နော်နည်းလေးတေးနေဆိုတော့ဟုတ်ပြီဒီခါမှာကျွန်တော်ဒီကိုကြီးကြည့်မယ်ပေါ့နော်ခုနလိုမျိုး APC ထဲကျွန်တော်ဒီခတ်ထဲဝင်ပြီးတော့ကိုကြည့်မှာပဲလို့ပေါ့နော်ဒီလိုမျိုးဆိုရင်နည်းနည်းတော့ဘဲဥပုံစံလိုမျိုးဖြစ်နေရပါတော့ဒါဆိုရင်ပုံကိုကျွန်တော်ဒီနည်းနည်းလေး short ပေးလိုက်ပါမယ်ပုံပေါ့နော်ပုံကိုကျွန်တော်ဒီ lock ခတ်ထားပြသွားပုံလေးကိုကျွန်တော်ဒီနည်းနည်းလေးပြန် short ပေးလိုက်မယ်ပေါ့နော် sorry ပါနည်းနည်း short ပေးလိုက်မယ်ပေါ့နော်ဟုတ်ပြီနော်ဒါလောက်ဆိုရင်တော့ကွက်တိကြရပါတော့ပုံလေးကိုနည်းနည်းပါကျွန်တော် short ကြည့်လိုက်တယ်ဟုတ်ပြီပုံတမန်ဆိုတဲ့နေရာမှာနည်းနည်းလေးစောင်းနေပေါ့နော်စောင်းနေဆိုရင်ကျွန်တော်ဒီ edit ထဲသွားပြီးတော့ဒါလေးကိုနည်းနည်းလေးရွှေ့ပြီးလိုက်မှာပေါ့နော်နည်းနည်းထစောင်းချင်တယ်နည်းနည်းထရွှေ့ပြီးလို့ရတယ် speed လေးပဲချပြီးတော့မှာနော်ဘာမှတော့မလုပ်ဘူးဟုတ်ပြီဒါနောက်ဆိုရပြီဆိုတော့ကျွန်တော်ဒီဘာထပ်လောက်မလဲဆိုရင်ကျွန်တော်တို့ကခုနပုံစံတိုင်းပဲပေါ့နော်ကျွန်တော်ဒီ emboss ထဲဝင်ပါမယ် emboss ထဲဝင်ပြီးတော့ရပြီပြင်အမှန်ချစ်လေးနေပြီးလိုက်မယ်ပြီးရင်ကျွန်တော်ဒီကာလာကိုပြောင်းချင်တာဖြစ်သွားကာလာထဲမှာကျွန်တော်ဒီနော်ရွှေရောင်ကာလာလေးကိုပဲကျွန်တော်ရွေးထားတယ်ပြီးရင်အမှန်ချစ်နေပြီးလိုက်မယ်ပေါ့နော်ဟုတ်ပြီပေါ့နော်ဒီလောက်ဆိုရင်မိတ်ဆွေတို့ဒီလောက်ဆိုအဆင်ပြေမယ်လို့ထင်တော့ဒီလောက်ဆိုရရပါတော့ကျွန်တော်အမြင်မှာတော့ဒီလောက်ဆိုတော့အဆင်ပြေပြီဒါတော့ကျွန်တော်နမူနာနဲ့ပဲကျွန်တော်ပြောပြပြီးတော့အချိန်ဖြစ်ပါတယ်
ဟုတ်ပြီဒီအားလုံးကိုကျွန်တော်ဒီတစ်ခုတည်းပဲကျွန်တော်ဒီဆက်ပြလိုက်မှာပေါ့နော်တစ်ခုတည်းဆက်လောက်လိုက်ချင်တာဖြစ်တဲ့ group ဖွဲ့ချင်တာပေါ့နော် group ဖွဲ့ချင်တာဖြစ်တဲ့ဒီညာဘက်အပေါ်တောက်နှောင်းလေးမှာပေါ့နော်ဒါလေးရှိအောင်နော်ဒါလေးတစ်ချက်နေပြီပါပြီးရင်ကျွန်တော်ကဒီ group ကိုအားလုံးဖွဲ့ချင်တာဖြစ်တဲ့ဒီအောက်နှောင်းလေးမှာအမှန်နဲ့အမားလေးပုံလေးရှိရပေါ့နော်ဒါလေးတစ်ချက်နေပြီလိုက်ပါဒါလေးကိုအမှန်ချစ်ပြလိုက်ပေါ့နော်ဒီအမှန်ချစ်ပြလိုက်ဆိုတော့ဒီမှာပေါ့နော်ဒီကောင်လေး3ခုလုံးအမှန်ချစ်ပြရပါမယ်โอเคအမှန်ချစ်ပြီးတော့ပြီဆိုတော့ပြီးရင်ဒီနားမှာပေါ့နော်မနော်ဒါလေးပေါင်းဆက်တဲ့ပုံစံလေးတို့ပြထားပါနော်မနော်ကျွန်တော်ဝိုင်းပြထားတယ်ဒါမျိုးဒါလေးတစ်ချက်နေပြလိုက်ပါဟုတ်ကဲ့ပြီးရင်ကျွန်တော်ဒီ okay လေးတစ်ချက်နေပြပါမယ်ဟုတ်ကဲ့နော်ဒါဆိုရင်တစ်ခုတည်းဖြစ်သွားပြီပေါ့နော်ပြီးရင်ရပြီဆိုတော့ကျွန်တော်ဒီအောက်နားလေးကအမှန်လေးကိုပြန်နှိပ်ပြလိုက်ပါရပြီပြီးရင်ကျွန်တော်ဒီပြန်ထွက်ချင်တာဖြစ်တော့ဒါလေးကိုပဲတစ်ချက်ပြန်နှိပ်ပြီးပါဒါတော့ကျွန်တော်မိတ်ဆွေတို့အသေးစိတ်ပြောပြပြီးတော့ချင်တာဖြစ်ပါတယ်ဒါဆိုရင်ဟုတ်နော်လူတက်တို့အတိုး short လေးပေါ့နော်ဒါဆိုရင်ဒီထက်ကြီးမလား site ကြီးမလားဆိုတော့ဒါတစ်ခုတည်းဖြစ်သွားပြီပေါ့နော်ဟုတ်ပြီရပြီဆိုတော့ကျွန်တော်ကဒီမှာနော် background လေးကိုကျွန်တော်ဒီ transparent လုပ်ချင်တာဖြစ်ရမှာနော်ဒါမှမဟုတ်ရင်နောက်ခံကတုံးမှာကျွန်တော်ဒီ video တွေ editing လုပ်တဲ့နေရာမှာပေါ့နော်ကိုယ့်ရဲ့ logo လေးတည်းချင်တယ်ဆိုရင်ဖြစ်ပေါ့နော်ဒါနောက်ခံ color လေးတွေကဒီအဖြူအောင်ဖြစ်နေဆိုတော့ကြည့်မလားပေါ့နော်ဒီ color ဒီမပါမင်းနဲ့ဒီ transparent background လိုမျိုးတော့ကျွန်တော်ထည့်ချင်တာဖြစ်တဲ့အတွက်မနော်ဒီထဲကိုပဲဝင်တစ်ချက်ဝင်ပြီးပါဟုတ်ကဲ့နော်ပြီးရင်ဒီနားလေးမှာပေါ့နော် transparent ဆိုတာလေးမိတ်ဆွေတို့တွေ့ရပါလိမ့်မယ်ဒါလေးတစ်ချက်နေပြီပါဟုတ်ကဲ့နော်ဒီလိုမျိုးဆိုရင်တော့ transparent ဖြစ်ပြီးတော့ဖြစ်သွားပြီပေါ့နော်ပြီးရင်ဒီပုံကိုကျွန်တော်ဒီ save ချင်တာဖြစ်ရင်ပေါ့နော်အရေးကြီးဆုံးကကျွန်တော်ဒီပုံကို save ပေးရပါမယ်ကျွန်တော်ဒီနောက်ဆုံးအဆင့်ထိရောက်ပြီပေါ့နော်နောက်ဆုံးအဆင့်မှာဒီပုံကို save ဖို့အတွက်ဒီညာဘက်ပေါ်တောင်းတာလေးမှာဒါဘယ်ဘက်ပေါ်တောင်းတာလေးမှာဒါလေးရှိရပါတော့တစ်ချက်နေပြီလားပါပုံကို save ချင်တာဖြစ်တဲ့အတွက် save as image ကိုနှိပ်ပေးရပါမယ်ပုံကိုအကြည့်ဆုံးအနေနဲ့ကျွန်တော်ဒီရွေးပြီးမှဖြစ်လို့ dimension ထဲမှာပေါ့နော် interface ဆိုတဲ့နေရာမှာတစ်ချက်နှိပ်ပေးလိုက်ပါဟုတ်ကဲ့တစ်ဖက်ထဲကိုနှိပ်ပြီးလိုက်ပြီဆိုတော့ extra လေးဆိုတာရှိရပါတော့ဒီမှာပေါ့နော် extra လေးရှိပါတယ်ဒါလေးတစ်ချက်နှိပ်ပြီးလိုက်ပါပြီးရင်ကျွန်တော်ဒီ save to gallery ဆိုတာလေးကိုတစ်ချက်နှိပ်ပြရပါမယ်ဟုတ်ပြီဒါကျွန်တော်ပြီးတဲ့ဒီဆောင်ပြရမှာပေါ့နော်ဒါ saving image ဖြစ်နေပါပြီโอเคနော်ဒါဆိုရင်တော့ဒါစစ်ပြီးတော့ဟုတ်ပြီကျွန်တော်တခြား sorry နော်ဟုတ်ပြီနော်ကျွန်တော်ပြတော့ဒီနေရာမှာပေါ့နော်ကျွန်တော်ခဏမိတ်ဆွေတို့နမူနာပြပြနော်ခဏကျွန်တော်ဒီ gallery မှာစစ်ထားတဲ့ပုံလေးကျွန်တော်ဒီပြန်ထည့်ချင်တယ်ပြတော့ဒီနော် A ရဲ့ဘေးနားမှာပေါ့နော်ဒါလေးရှိရနော် select လေးရှိရဒါလေးတစ်ချက်ဝင်ပြီးပါပြီးရင် import ထဲတစ်ချက်နှိပ်ပေးလိုက်ပါပြီးရင်ကျွန်တော်ဒီခုနဒီကို save ထားတဲ့ဒီ file ထဲကိုပဲကိုပြန်သွားမယ်ပေါ့နော်ဒါတော့ဖုန်းတစ်လုံးချင်းမှာကို save ထားတဲ့ file ပေါ့ချင်းမတူတာဖြစ်တဲ့အတွက်ကွာကြမှာနော်ဒီမှာပေါ့နော်ဒါခုနကျွန်တော် save ထားတဲ့ဒီညာလေးပါနော်ခုနကတော့အဖြူခံတဲ့အဖြူဆိုတော့မိတ်ဆွေတို့ဒီနည်းနည်းလေးရောကြရင်လည်းရောကြမှာပါဟုတ်ပြီတေချာမိတ်ဆွေတို့ကျွန်တော်ကာလာလေးနောက်ခံကာလာလေးကိုချင်းပြပေးပါမယ်ဒီလိုမျိုးပါအနီးစောညီပေါ့နော်အဲဒီလိုမျိုးဆိုရင်ကိုယ့်ရဲ့ logo လေးကိုဒီဘေးနားမှာထည့်တာတို့ဘာလို့ပေါ့နော်ဒီလိုမျိုးကြီးထည့်ပေးလို့ရရင်ပေါ့နော်ဒီလိုနည်းလေးပါဟုတ်ကဲ့ဒီဗီဒီယိုနဲ့ပတ်သက်ပြီးမိတ်ဆွေတို့မရှင်းတာလေးရှိရင်ကျွန်တော်ဒီ PK Entertainment YouTube channel comment မှာပြပြလာပြီးတော့မေးမြန်းနိုင်ပါတယ်ဒီလိုနည်းပညာဆိုင်ကြများကိုကျွန်တော်ဒီ channel ကနေတနည်းတစ်ပုံနဲ့တင်ဆက်ပေးနေတာမို့ကျွန်တော်ဒီ channel ကိုလည်း subscribe ပေးတာကိုအထူးပဲမေတ္တာရပ်ခံပါတယ်ခင်ဗျာအားလုံးမိတ်မင်္ဂလာရှိတော်နေ့လေးဖြစ်ပါစေဗျာ